ခါကျရင်ကျွန်တော်တို့ရဲ့အတ္တမှာကျွန်တော်ယုံကြည်သူတိုင်းရဲ့အတ္တမှာဘုရားသခင်မပါဘဲနဲ့ပေါ့နော်ကျွန်တော်လှုပ်လိုက်တဲ့အရာတွေဟာကျွန်တော်တို့ရဲ့အတ္တမှာဆုံးရှုံးခြင်းတွေဝန်းနေခြင်းတွေနဲ့ကျွန်တော်တို့ရင်ဆိုင်ခဲ့ရပါတယ်ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့လှုပ်လိုက်တဲ့ဟာကျွန်တော်တို့တားဆိတ်လောကြည်ပြီးတော့လှုပ်လိုက်တဲ့ကောင်မှာဘုရားမပါဘူးဖြစ်နေတတ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဘုရားကိုမမေ့ဘဲနဲ့ကျွန်တော်တို့ဘာပဲလှုပ်လို့ကျွန်တော်ဘုရားကိုအရင်ဆုံးဥဒိတ်ထားပြီးတော့လှုပ်လိုက်တဲ့အခါမှာအောင်မြင်ခြင်းကိုရင်ဆိုင်ရမှာဖြစ်တယ်ဆိုတော့တခြင်းလေးဖြစ်ပါတယ်အဖြစ်ဆိုတဲ့ရှင်အဖြစ်ကိုတော့ချီးမွမ်းခြင်းပါတယ်ကျုံရည်နဲ့ကျွန်ုပ်ဘဝမှာရိုးရိုးလေးရည်နဲ့မျက်ရည်လေးတွေကြွေခဲ့ရဖြစ်တော်နိုင်ဖို့အတွက်ကြိုးစားကဖြစ်တဲ့သူကိုရှာဖွေမရဘယ်လူသားမှကိုလုံးချင်းထွက်မရပါလားလောကရဲ့လမ်းတွေ့ခဲ့ရာကောင်းကောင်းသောမေကိုထုတ်တော်လဲကောင်းကောင်းသောကျွန်ုပ်တို့အပြေမရပါဖိတ်လန့်မှုများနဲ့ငိုရိုးခြင်းသာဖတ်တယ်လကြကြငါသာလေးတင်းရဲ့အာကိုရာငါသာလေးတင်းရဲ့လူငယ်ရာကိုပတ်တည်သူငါသာလေးတင်းရဲ့အပြစ်လို့ရာလူသားတွေကိုပိုင်ဆိုင်ထားငါသာလေးကောင်းဆုံးအမြင့်ဆုံးသောတင်းရဲ့ဖျားတော့ကရဲ့တော်တော်ဘုရားရှင်ကောင်းပြီပါလေ